တူတကလူမှငှားထားတာကဘာလို့ဆိုင်ဘာဆိုင်လို့ဘလာဆိုင်ဘလာဆိုင်ဆိုတော့ဘလာဆိုင်အတန်ထွက်အောင်ဒီလိုတိကျအောင်မယ်ကွာဟုတ်ပါစားပါပါမျက်စိလဲနေရလားဟောကယ်ရီငါပြရမလားကယ်ရီကယ်ရီတို့စပားရိုက်နေတဲ့အတိုင်းရောက်ရှိပါတယ်အမျိုးထဲမှာယောက်ျားလေးရတယောက်ထဲကျွန်တော်ပါတာပါကျွန်တော်အောက်ကမြမအငယ်ဆုံးတယောက်ရှိပါတယ်ကျွန်တော်အထက်ကနှစ်ယောက်ထဲရဒါကအကြီးဆုံးကျွန်တော်နဲ့မောင်နှမပါသူနဲ့ရတော့မောင်နှမပေါ့ကျွန်တော်နဲ့ကြမှာဟဲ့ဘာလို့ဘန်းတော်ဝဘူးလို့ဟမ်သူများအကြပေးပါအောင်နည်းနည်းလောက်တယ်သူဥစားကြအင်းရင်ဘူးလေနှမျိုးချက်တော့ကိုးမမဲ့ပစ္စည်းရမှာဟာမရိုင်းလိုက်ဒါကျွန်တော်အမပါအမိုင်ရှင်နာမည်ဘယ်လိုခေါ်တော့မခိုင်ခွင်းလို့ခေါ်ပါတယ်မခါခဝဲနာခိုင်ပြမကြလို့မခါခါဝမခါခါဝမခိုင်ခွင်းဆိုလေမခိုင်ခွင်းပေါ့ဘာမခါခါဝတော့နာခိုင်ပြမကြတော့မခါခါဝအလွယ်တို့အမျိုးတွေကပေးများတယ်ဟုတ်အဲ့တော့မိုင်ရှင်အခုဆိုသားတဲ့တခြင်းကတောင်စုပိုင်းမှာတောင်စုပိုင်းမဟာဂီတတခြင်းကြီးနော်ကဲဆိုနိုင်သေးလားဆိုနိုင်ပါလေဆိုနိုင်နေနောက်တစ်ခေါက်ထပ်ဆိုပြသားမှာတောင်စုပိုင်းကျော်ပြင်းစီရတော့နည်းနည်းကောင်းတယ်ဟုတ်ပေါ့ဒါကျွန်တော်ဆရာဖိုးတဲ့ကြံပွေတိုင်းပြီးနေကြပါဟုတ်ဘုရားလိုင်းအောင်ဆရာများနည်းနည်းအတန်ထွက်နေလို့ရှော့ပေးပါဝီဝီတိုင်းဆော့ဆော့ထွက်နေလို့နော်ကဲကိုဒီရေးရကိုစောစောရတောင်စုပိုင်းတချင်းကြီးနော်ဟုတ်ကဲစက်တွေကလည်းမြိုင်းတယ်ဘုရားကလည်းကျွန်တော်အကူများကစေတနာနဲ့အတန်တွေထုတ်ပေးထားတာဟုတ်ပါဗျာဟုတ်တယ်နော်ကဲအဲ့တော့တီးကောင်းလို့တော့ငါတီးအောင်မယ်ကွာတီးပါအဲ့တော့ငါတီးမယ်ဆိုတော့မင်းတို့ကနောက်ကဘာလို့ရမှာလို့ဆိုင်ဆင်ဆိုင်ဆင်ရမယ်အဲ့ဒါလူရှင်တော်တာပဲဟုတ်ကိုလို့ကိုတာဝန်ကျင်အောင်လို့ဟုတ်အဓိကကိုယ့်အလုပ်တာဝန်ကျင်အောင်လုပ်ဖို့အရေးကြီးတာဟုတ်ဟုတ်တယ်နော်ဟုတ်ကဲတီးအောင်မယ်ကွာနော်ဆိုင်းဆိုတာဘာလဲဆိုင်းဆိုတာဒါပါပဲဗျာနော Nothing in a mind, in a cup of cocaine, and then
ရှင်မေတ္တာတွေ့လက်ခတပြင်းနှုတ်ဝါသွတ်ဆုခေဖះဟောရဲ့မေတ္တာဆိုတာအေးချမ်းပါလေမေတ္တာဆိုတာရှင်နေကအမျက်ဒေါသတွေနဲ့ပို့လို့မထိရောက်ပါဘူးမေတ္တာကိုစူပုတ်ပုတ်ဒေါနဲ့မောနဲ့ချပြီးပို့တဲ့ကောင်တွေဒီညပတ်စံတသိမ့်မပြောနဲ့အကျွေစီးရစမရှင်းပါဘူး ตะลิกาตะเมนวาตัวสุชวยชอบยาชอบบาดล่ะกว่ามิงลาจะดีเทนิผู้เอตุสิชิตาตะลิกาตะเมนวาตัวสุชวยชวยชวยบาลุดาโรใส่บอกบองเนี่ยใส่นี่ใส่บอกโหลล่นขึ้นไล่ตาอสุรต้องหยอดปาตัวเนี่ยเปลี่ยนกောက်เทตาบาเนี่ยเดี๋ยวเราไม่หว่าบ่ไม่ลงเนี่ยถ้าจุ้มมวยกันนั้นนี่ดิเป็นเฉิงทุโถป่าวนี่อ้าไปย้ายเนี่ย แกดิเอ้ยถ้าบาลุยิตตาปุ๊บมิตตาปุ๊บสู่ไหนนี่ล่ะสู่ได้มั้ยถ้าสู่ได้ว่ะครับดุขขปุริดุขขปุริเบซุยันนี่เกวเวบาซิพะยาบีกวาเวคัมณีปุตตะมะเลดุขขปุริดุขขปุริเบซุยันนี่เกวเวจะบาซิลูก ပြိုလူမောင်ကဟောဒီစေတင်းတရားလုံးကိုမေတ္တာပို့ပါလေဗျဒုက္ခပူရိဒုက္ခပူရိဘေးဇောယံနေကျွေးဝေပါစေဖျာပြီးပေါ်ဤခမဏိဘုဒ္ဓမလေးပြိုလူမောင်တို့စိုင်းတစ်ဖွဲ့သားအားလုံးကကလားမပါပါဘူး ခရစ်ယာန်မပါပါဘူးဗုဒ္ဓဘာသာမြန်မာလူမျိုးတွေမလို့အနန္တနန္ဒငါးပါးကိုယုံယုံကြည်ကြည်အနန္တနန္ဒငါးပါးကိုယုံယုံကြည်ကြည်
တချို့ကပြိုလူမောင်နဲ့နာမည်ကဘလူကြီးလုံးနဲ့တင်စည်းလာကြီးလားပြိုလူမောင်နာမည်ငယ်နာမည်မှာဆိုတဲ့အကြောင်းကိုမင်းတို့ငါအစာပြောပေးသားမှာလောက်ပါငယ်နာမည်ပေးလို့ငယ်နာမည်ပေးလို့တို့ရဲ့မိကပြိုလူမောင်ပါနော်ကျွန်တော်နာမည်ငယ်နာမည်ပါဗျတချို့ကဒီနာမည်ကိုလေတင်စည်းဒီလက်တဲ့နာမည်ထင်တာမဟုတ်ပါဘူးအမေဘိုက်တဲကထွက်ကလေးကပြိုလူမောင်လို့ပေးတာပါကြီးမအပြိုတွေလူရပါသည်ဆိုပြီးပေးထားတာမဟုတ်ပါဘူးတိအောင်ပြောပြတာငယ်နာမည်ပါမှတ်ပုံတွေပါပါတဲ့မေဝင်လားကြည့်လေပါပြိုလူမောင်ငယ်နာမည်ပါလို့ကိုဒီဟိတ်စောစောကြီးချက်ပြောပြသားမှာပါငယ်နာမည်ပေးငယ်နာမည်ပေးလို့တို့ရဲ့မိကပြိုလူမောင်ပါငိုပြိုလူမောင်ကဘလို့လူစားတုံးနဲ့ငါဘလို့လူစားတုံးဆိုတာဇေတွင်းတရားလုံးသိအောင်ပြောပြလိုက်စမ်းလက်ဝေးပေးကြလို့နော်ရတယ်မိဘဆရာမအလွယ်လေးစားတယ်မိမပွင့်ရှုံနာလဲပုတယ်ဟာဘယ်နဲ့မိမရှုံမှာလို့ညာတရားတရားလောက်တာလေကျွန်တော်ဆောက်တဲ့ဘေးကလေးလက်ကမြင့်ပြီးပြောင်းရေးသွားတော့မသိဘူးကျောင်းစောတော့မာလို့ဖះတရားလုတာရောင်တက်လို့ရတာမလုံနဲ့မရောင်ပါနဲ့တော်ကြစေရင်းကငါမိမရှုပ်တဲ့ကောင်ကြီးနာဘူးကြီးလို့ထင်သွားပါအောင်မဲ့လူတော်ကလူကရီးစားတော့ထားဘူးသေးတာဟုတ်ဘူးအဲဟောက်တယ်ပြုတ်မြဲချင်တေချာလုံးစားမှာမိမရှုပ်တာမဟုတ်ဘူးဖះတရားလုတာဖះတေချာလုံးဟောက်ပါတာမိဘဆရာသမားအလွယ်လေးစားတယ်မိမပွင့်ရှုံနာလဲဘူးတယ်မားနေတယ်အစားနှုတ်ကကျိုးနေပြီနှုတ်ကကျိုးဆောဆောမားနေတယ်အစားကလှုပ်ဆွတ်သွားတော့ဟောကြားတယ်ဦးကြီးများကတော့ပါဆရာတော်တန်ခါတော်များကတော့ပါအတော်များကတော့ပါဒီတကာငါ့ကိုမိမရှုပ်တဲ့ကောင်နှာဘူးလို့ပြောတဲ့ကောင်မအေးဘေးနှမဘေးပြောစမ်းပေါ့မိဘဆရာတော်မအလွယ်လေးစားတယ်ဘာဘူးမိမရှုပ်တာပါ။ဘုရားတရားလုပ်တာပါ။နာဘူးကြီးပါကွာ။မင်းရဲ့ကိုတရားနေထိုင်ပရိသတ်စိတ်ရောပေါ့။ချက်ချင်းတော့စောစော။ရာမိမရှုပ်တာပါကွာ။ဘုရားတရားလုပ်တာ။နာဘူးကြီးပါကွာ။ဘုရားတရားလုပ်တာ။တဏှာယူကြီးပါကွာ။ဘုရားတရားလုပ်တာ။အကျော်ဒီလည်းကက်ဝယ်ယူနေပြန်ကုန်ပါဟုံးမယ်။စိုးကိုခွာအောနေတော့လာပဲ။ကဲဒီဟိရစောစောဒါပါလေမေတ္တာပုဒါပါလေမေတ္တာပုအနုပညာသမားပါစေကောင်းတာပြောတော့ကောင်းတာဖြစ်မကောင်းတာပြောတော့မကောင်းတာဖြစ်တို့ကမင်္ဂလာရှိတဲ့စကားလေးတွေပြောပြီးတော့မင်္ဂလာရှိရလေးဒီလိုသွားကြည့်ရအောင်ဟာပေါ့နော်ဟုတ်မြေမာပြေတဝန်းလုံးမြေမာပြေတဝန်းလုံးအောင်ပါစေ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 တဝဲလုံးကိုတက်ကြည့်ကြရပါလေအမ